ကောက်ဖားလေးလာမြိုက်တော့တော်တော်လေးကျေးဇူးတင်ရမယ်ကျွန်တော်လည်းကော်မတီရောက်တယောက်ဝင်နေနေနဲ့ပြောပြတာဗောနော်ဒီကကျေးဇူးတင်ပါမယ်ကြီးလက်နဲ့ကြီးကြားဟာဒီမှာလဲနေတာပေါ့မို့ဒီကြီးရဒီမှာရထားနေလေဟွန်းလက်နဲ့ကြီးလုံးကြားဟာဒီမှာကျတော့ဒီကောင်ရမ်ဘိုတို့အာနိုတို့ဖန်လားမသိဘူးရောပဲရောပဲကူရည်ရပြီတကယ်ဟိုကဘယ်လိုလဲအချင်းကားလေးအကြည့်များပါအကြည့်များပါတယ်ကြည့်များပါတယ်ကလာကလည်းရှော့ကြည့်ပါလို့ကိုကျော်ပြောနေနော်မင်းမင်းကလာကလည်းလည်းရှော့ကြည့်မင်းဟိုကြည့်ရအောင်ဘောလိဝုဒ်ကားတော့မှတော့ဟိုတောင်ပိုင်းကားတွေကြည့်ရများတယ်ဘောလိဝုဒ်တောင်ပိုင်းကားတွေကသူ18ရောက်18ရောက်လောက်တော့လဲချတာရောက်တယ်အရောက်တယ်လဲချတာဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါရစေဒီနေ့ညနေပိုင်းသတင်းတွေမှာတော့ဗောနော် Last Show မြို့တဲ့ဒီဘုံတွေကြလို့ဗောနော် Last Show လင်ခီးစင်နဲ့အားလုံးဖျက်သိမ်းလိုက်ပြီဗောနော်ရှင်းထားထားလိုက်ပြီဆိုတဲ့သတင်းတွေရဲ့နောက်ပြီးတော့တခြားသတင်းတွေအများကြီးကြည့်ရမှာဖြစ်ပါတယ်เนาะနောက်ဆုံးမှာတော့ဘိုးကြီးဒီ CDM ဘိုးကြီးဒီပြောထားတယ်ဗောနော်ကျော်မင်းမင်းရဲ့ဗီဒီယိုကိုဒီ reaction လောက်ထားတဲ့ video file လေးကျွန်တော်ကြည့်ရမှဖြစ်ပါတယ်เนาะအဲ့တော့ကျော်မင်းမင်းကတော့ဒီ Bollywood ဇာတ်ကားကြီးကြည့်တာတော်တော်များတယ်ထင်ပါတယ်เนาะအဲ့ဒီပုံမှာသူတို့ reaction လောက်ထားလဲကျွန်တော်ကြည့်ရမှဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံး last show သတင်းအနေနဲ့စလိုက်အောင်เนาะမိနေမြောက်ပိုင်း last show မြို့ပတ်ပတ်လည်မှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက် last show လေရင်ခီးစင်တွေအားလုံးရက်အကန့်အသတ်မရှိရွှေဆိုင်ဖြတ်သိမ်းထားတယ်လို့လေရင်လက်မှတ်အယောင် agency တချို့ကပြောပါတယ်ဒီကနေ့ဇွန်လ3ရက်နေ့မနက်ပိုင်းကစပြီးလာရှိုမျိုးပပလင်မှာတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေတဲ့အတွက်လေစိမ့်နဲ့လေရင်တွေရဲ့လုံခြုံရေးကိုအာမခံမပေးနိုင်တာကြောင့်လာရှိုလေရင်ခီးစင်တွေကိုဖျက်သိမ်းထားတာဖြစ်တယ်လို့လည်းပြောထားတယ်လို့ဆိုပါတယ် Flywheel Dream ပြည်တွင်းပြပလေရင်လက်မှတ်အယောင်ဌာနရဲ့ကြီးညာချက်မှာဆိုရင်လေလာရှိုမျိုးမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေအရ MAI နဲ့မင်္ဂလာ Airline ကပြန်တမ်းပြေးဆွဲပေးနေတဲ့လာရှိုလေရင်ခီးစင်တွေကိုဒီကနေ့ဇွန်လ3ရက်နေ့မှာဖျက်သိမ်းလိုက်တယ်လို့တရားဝင်ကြီးညာထားပါသေးတယ်တစ်ဖက်မှာလည်းကလန်ပိုင်းတွေမှာမန္တလေးလာရှုမူဆယ်လမ်းပိုင်းဆက်တွဲရေးတွေပြတ်တောက်နေပြီလာရှုမျိုးအဝင်အထွက်တွေမှာလုံခြုံရေးစိတ်မချရတဲ့အခြေအနေတွေဖြစ်နေတယ်အခြေအနေကတော့ကျွန်တော်မဖြစ်နိုင်ဘူးလို့လဲဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျာတစ်ဆက်ထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းကလာရှုမျိုးပေါ်ရက်ကွက်တစ်မှာလက်နက်ကြီးကြီးကြားရောက်ပတ်ပွဲမှုကြောင့်ပြည်သူများဥတီဆုံးသွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒီကနေ့ဇွန်လ3ရက်နေ့မနက်4နာရီလောက်ကစပြီလာရှိုမျိုးပပလေကအချမ်းဖက်စစ်ကောင်စီတပ်စခန်းတွေကိုမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကစတင်တိုက်ခိုက်လာပြီးနောက်မှာပဲအပြန်အလှန်ပစ်ခတ်မှုတွေနဲ့တိုက်ပွဲပြင်းထန်ခဲ့တယ်ဆိုပါလေ။အဲဒီလိုပစ်ခတ်မှုတွေအတွင်းလာရှိုမျိုးအမှတ်တိရက်ကွက်ကဗျူဟာပါယာလန်အတွင်းမှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်ရဲသားပြည်သူမိသားစုဝင်၅ဦးသေဆုံးသွားခဲ့တယ်လို့ဒေသခံပြည်သူတို့ကပြောထားပါလေ။ဒီကနေ့လာရှိုမျိုးတဲမှာတော့လူအသွားအလာတွေကျဲသွားပြီးစစ်ဘေးရှောင်မှုပြင်ဆင်နေကြတဲ့လူတွေလည်းရှိနေသလိုတစ်ဖက်မှာတော့အချမ်းဖက်စစ်တပ်ကလာရှိုမျိုးအဝင်အထွက်တွေအကုန်လုံးကိုပိတ်ထားတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲဒါကတော့လာရှိုမျိုးရဲ့အခြေအနေဖြစ်ပါရဲ့နော်။လေရင်နေလဲသွားလို့မရတော့ဘူးနော်။အခုဒီမှာဘုံးနေတော့မမြူတဲ့တိကြလာပြီနော်။အဲ့ဒီပုံမှာဒီလာရှိုမျိုးမှာဒီကေဇေးကြီးတွေလုံနေတယ်ပရဟိတအဖွဲ့တစ်ခုရဲ့ဒီသူတို့ရဲ့လုပ်ငန်းဆောင်တာလေးကျွန်တော်တစ်ချက်ကြည့်လာမှာနော်။အဘုံးချတဲ့နေရာတွေစာလိုက်ပြထားတယ်နော်။အားလုံးမင်္ဂလာပါခင်ဗျာ။လာရှိုကတွေ့တဲ့အတိုင်းဒီမှာကျွန်တော်ကောက်ခွေးနံပါတ်6ချင်းဒီမှာကြည့်ပါဦး။ကောက်ဖားတွေလာမြဲတော့တော်တော်လေးကျေးဇူးတင်ရမယ်ကျွန်တော်လည်းကော်မတီရောက်တယောက်ဝင်နေနေနဲ့ပြောပြတာဗောနော်ဒီကျေးဇူးတင်ပါတယ်မကြီးလက်နဲ့ကြီးကြားဟာဒီမှာလဲနေတာပေါ့မို့ဒီကြီးဟာဒီမှာရထားနေလေဟွန်းတနေ့ကျေးဇူးကြားဟာဒီမှာနံပါတ်6ချင်းကျွန်တော်ကန်ဒီဥစားဗောနံပါတ်6ချင်းကန်ဆက်လင်းပါပဲခင်ဗျတော်တော်လေးလက်နဲ့တော်တော်လေးလိုပြောမယ်ဆိုတော့ပြေးတော့ပါတယ်သူကမြေသူကအချိန်တော့ဟိုမှာကြီးမြေကြီးတော့ဟိုဘက်ထိတောက်တယ်ကျွန်တော်ကန်ဆက်တော့ရောက်တယ်ညသူကပြင်းအားတော့မစိုးပါဘူးမစိုးပါဘူးကျတော့လာတော့လာရှိလူလာရှောတာများလဲတော့လာ view ဆိုက်ကြပါလို့ကျွန်တော်လည်းပြောကြလို့ပါခင်ဗျအားလုံးမင်္ဂလာပါ view ဆိုက်ကြပါနေထိုင်ကြပါအဲ့ဒါကျွန်တော်တို့ဟိုးဖက်တောင်ရောက်တယ်နေ60ခန်းမထီတော့ရေကိုကကျွန်တော်မှာအကောင့်လည်းချပြပါလို့ဆိုတော့တက်နဲ့လည်းကျွန်တော်ဘေးမှာကြာနေပါလေကိုကတို့လည်းခြေနေမကောက်ပါကျွန်တော်လာရှိုးတော့ခြေနေတပြေးပြေးဆိုးလာတော့တက်နိုင်ဆိုတော့ကျွန်တော်တို့နိုင်ကူညီမတင်းဆိုတော့ဒီလိုပဲနိုင်ကူညီပြောဆိုပြောဆိုလို့ပြောကိုကတက်နဲ့ကျွန်တော်ဘေးမှာကြာပါတယ်ခင်ဗျနေနေတော့တော့တော့ညနေတော့တော့ရပါတယ်ခင်ဗျဘုံစံတစ်ခုတော့ရပါတယ်ခင်ဗျဒီမှာကျွန်တော်တို့ဒီနံပါတ်6ချင်းကနေအချိန်ပြင်းလားမပြင်းလားမသိဘူးဒီမှာကျွန်တော်တို့နေ့60ခန်းမှတော့ကြော်ပြီးတော့ဟုတ်ကတော့ရောက်ပါတယ်ဘုံစံရတယ်မကြည့်ပါဘူးโอเคเนาะယူဆကြပါအားလုံးဘုံစံကြပါဘုံစံဆိုတော့ကြည့်လိုက်ပါလာရှိုမျိုးပပလဲမှာပြင်နေကြပါတယ်။ကဲဒါနောက်ထပ်ပြင်ခုပေါ့နော်။ဆက်တနာယူကြော်ရဲနဲ့ပြင်နေအခုချိန်ကြီးပဲပြင်နေကြ။မျိုးပပလဲမှာပြင်နေကြ။ဈေးရလည်းမထွက်လည်းမဟုတ်ထွက်လည်းမဟုတ်ဒီမှာအဖွဲအစောအထုပ်ကလေးနဲ့လည်းဒီတိုင်းပဲ။ဖန်စီကဖြစ်စီကိုခေရဲဦးခင်ဗျာ။အကြီးအကျောင်းဆိုတိန်းရတာလို့ရအောင်။
တယ်ရှင်မျိုးကတော့နည်းနည်းဆိုရင်ရယူနော်ဟိုကတော့မာမြို့ပပလည်းဖြစ်နေပါတယ်လက်နဲ့ကြီးကလည်းပူပြီးမှတမျိုးလုံးလိုလိုဝိုင်းတော့တောင်ရောမြောက်ရောအရှိရောနောက်ရောအကုန်ဖြစ်နေပါတယ်အကုန်လုံးပြီးဆက်ပြီးနေကြပါအခုဖြစ်တော့တော်တော်သုံးနေလားရှင်မျိုးလည်းဒီလိုဆိုင်ကြပါဆာနေစီကုံ၆တွေဝယ်စုထားကြပါအခုဖြစ်ရင်တော့တော်တော်ဆိုးမယ်လို့ထင်တာလဲခါတိုင်းတက်ပုံပြီးမှဆိုးရခါတိုင်းဆိုညဖြစ်မိုးလင်းနားတော့ရအခုနားကနားသေးပြည့်နေတော့မှလက်နဲ့ကြည့်ကဲတညလုံးမဲနော်ည10နာရီကအခုချိန်ကြီးတဲ့အဲ့ဒီတောင်ကြီးရဲ့နောက်ကသလားကဲမှာပြန်နေလို့ပါ။အဲ့ကပုံးနေရပြီနော်။စိတ်ပြန်စိတ်ပြန်တယ်မလို့လောလောလော။ခုလေးနေဝဲနေပါတယ်။နှုတ်စီမှာစိတ်ပြတ်ပါတယ်။နှုတ်တွေဘယ်လိုလုပ်ရမလဲလို့သိ။ပြည့်နေပါတယ်ဒါက။ဝဲကဘာလုပ်တာတော့ဝဲမင်းကဘာလုပ်တာတော့လေးမြန်နဲ့ပြည့်နေပါတယ်စိုးနေမှာပဲ။ကြည့်တာဝင်ကလေးတွေဝင့်နေတော့ငင်းငင်းလေးနေမှာကလေးပေါ်ဆုံးလာတယ်တော့။ကဲနော်လေးရဘယ်လောက်ချောက်ဆယ်ဘူး။အားလုံးမင်္ဂလာနက်နက်ခင်ပါခင်ဗျာ။ကဲဒီနေ့ကတော့3ရက်ဘယ်လား2024ရက်နေ့ဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဘယ်လိုပြောရရင်တော့လာရှုအချိန်နေရာမနေ့က7နိုင်ဝင်းကျင်ခန့်ပေါ့လက်နက်ကြီးတန်နေတော့တော်တော်လေးစူညံပါတယ်။ကျွန်တော်အိမ်နဲ့ပူနေတယ်အုံပုံတန်းတန်းနဲ့ကျွန်တော်လည်းအိတ်ပြောပါတယ်ဘာမှဖြစ်ပါဘူး။အေးဆေးပါ။စိတ်မူကြပါလာရှုမှာနေတဲ့မိမပြည်သူများစိတ်မူကြပါနဲ့ကိုယ့်အိမ်ကိုနေကြပါအပြင်ကိုတောင်ပြေးမြောက်ပြေးလည်းမပြေးကြပါနဲ့ခင်ဗျာ။ကိုအိမ်မှာနေတာကိုစိတ်ချပါတယ်ဟုတ်တယ်တောင်ပြေးမြောက်ပြေးဒီဘူးမဆိုးပါအခုလာရှိုးအဝင်ထွက်လဲအခုလောဆယ်ယာယီခရပိတ်ထားပါတယ်ခင်ဗျာအဲ့ဒါလေးကျွန်တော်ပြောချတာပါခင်ဗျာမနေ့ကကျွန်တော်လိုင်းပေါ်မှာလူတော့ပါတယ်လိုင်းပေါ်မှာဒီကျွန်တော်တို့ဒီလာရှိုးလက်စစ်ပြီးပြတဲ့ကိစ္စဖတ်တယ်ကျွန်တော်ဒီမှာလက်စစ်ပြီးဆက်လို့ပြီးတော့အပ်ဒေ့တဲ့ကိစ္စဒီမှာဥစ္စာပေါ့ကိုစော်လင်းနဲ့မိသားစုတဲ့ခိတဗန်ကောက်ကျွန်တော်တက်တော့လိုင်းပေါ်နေလူတော့ပါတယ်ခင်ဗျာအဲကိုစော်လင်းနဲ့မိသားစုခိတဗန်ကောက်လက်စစ်စီဖို့ဆိုရင်မှကျွန်တော်ကသူကဘန်းငွေနဲ့လူလားမကြည့်ပါဘူးတသိန်းကျွန်တော်အကောက်ထဲတော့တသိန်း1500ချက်ရောက်ပါတယ်ခင်ဗျာကိုစော်လင်းမိသားစုအားလုံးကြားမှာချမ်းသာပါလေလုံငန်းဒီကြမကအောင်ပြီးတိုးတက်ပါစေညာတောင်းပြီးရနော်နောက်တူကတော့ကျွန်တော်တို့ကောက်ဖာပါကျွန်တော်တို့ကောက်ရိုက်တဲ့ကောက်ဖာကြီးအကိုကြီးကိုကျော်ထွန်းမိသားစုလက်စစ်စီဖို့ဆိုရင်မှလက်စစ်မီအတွက်စီဖို့ဆိုရင်မှပြစ်စီပြပါခင်ဗျာတသိန်းလူသွားပြပါခင်ဗျာကိုကျော်ထွန်းမိသားစုလက်တော်လာလေအန်တီကင်းဘေးစီးပဲစီးပါလောက်လောက်ဒီကောင်ကအောင်ပြတိုးတက်ပါစေလို့ကျွန်တော်ကိုကြီးဒီကနေဆူတောင်းပြရနော်ကိုကြီးကျွန်တော်ဒီလိုကြည့်ရှုကျွန်တော်ဒီလိုအခက်အခဲဖြစ်နေတဲ့အချိန်မှာကိုကြီးတို့ဒီအလူရှင်မိသားစုတွေလူပေးတာတအားကြီးစုတင်မှာကျွန်တော်ဒါလည်းဝမ်းတာပါလားတင်းကျွန်တော်ပြည်ပြည်ရှင်နော်လူရှင်အားလုံးကိုကျွန်တော်အားလုံးပဲအားလုံးတို့ပါတယ်ခင်ဗျာအလုံးမင်္ဂလာအားလုံးမင်္ဂလာခင်ဗျာဟုတ်ကဲ့ကျွန်တော်ဒါတော့ဒါ last show မျိုးရဲ့အခြေအနေလေးပဲဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ခုနကကျွန်တော်တင်ဆက်ဖို့ကြံသွားတယ်ဒီရွှေစည်းနဲ့ပတ်သက်တဲ့အကြောင်းလေးကျွန်တော်တစ်ချက်လောက်ကြည့်လာအောင်နော်ပြည်တွင်းစစ်ပွဲရေးဇစ်ကွက်မှာအမေရိကန်ဒေါ်လာကိုငွေကျပ်4600ဇင်းလုံးမြင့်တက်လာပြီအခောက်ရွှေဒီကျပ်သားကိုငွေကျပ်55သိန်းဈေးပေါက်နေတယ်လို့ဈေးကွက်အတွင်းကစုံစမ်းသိရှိရပါတယ်အကြံဖတ်စက်ကောင်စီကပြည်တွင်း Public Bank 9ခုကိုအရေးယူလိုက်တာတွေဂျပန်နိုင်ငံသားစစ်ပွဲလုပ်ငန်းရှင်တို့အပါဝင်စံကုန်တွေလုပ်ငန်းရှင်တွေကိုဖမ်းဆီးတာတွေတောက်လျှောက်လုပ်လာတဲ့အတွက်ပြည်တွင်းစစ်ပွဲအခြေအနေတွေပုံမကျဆင်းလာပြီကျန်ဝေးတံပိုးတွေလည်းဆက်လက်ကျဆင်းလာတာဖြစ်တယ်လို့ရန်ကုန်မြို့နယ်စီးပွားရေးသမားတချို့ကပြောပါတယ်။လက်ရှိပြည်တွင်းမှာစီးပွားရေးလုပ်ငန်းတွေအကုန်လုံးနှိပါကဘာမှလုပ်မရဘဲရက်တလောက်ဖြစ်နေပြီ။ဒီကြားထဲစံကိစ္စဘန်ကိစ္စတွေထပ်ဖြစ်တော့ကျန်ဝေးတံပိုးကပိုပြီးကျဖို့ပဲရှိသေးတယ်။စီးပွားရေးသမားတော်တော်များများကလည်းသူတို့ကိုစစ်တပ်ကအချိန်မြွေးပြဿနာရှာပြီးအဖမ်းခံရနိုင်တဲ့အတွက်ပြည်တွင်းမှာမနေရဲကြတော့ပဲပြည်ပနိုင်ငံတွေကိုပြောင်းရွှေ့တာတွေလုပ်နေကြပြီလို့လည်းရမစီစီအိုင်ရဲ့စီးပွားရေးလုပ်ငန်းရှင်တဦးကရန်ကုန်ခေတ်တက်ကိုပြောထားပါတယ်ခင်ဗျာ။ကဲနော်ဒီလိုမျိုးမတရားလိုက်ဖမ်းနေမှာဘယ်သူကနေကြတော့မှာလဲနော်စီးပွားရေးလုံးပတ်စံရှိလို့ပြေးတော့မှာနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီမြင်းချက်မှာပြစ်ခတ်ခံရတဲ့ဆရာပြန်လည်တော့သွားတယ်ပေါ့နော်ပြစ်ခတ်ခံလို့ပြန်လည်တော့သွားတဲ့ဆရာတော့နဲ့ပတ်သက်ပြီးတော့ဒီအာဒီဘိုမိုက်ခဲပြောထားတဲ့ဗီဒီယိုလေးချက်လောက်ကြည့်လာနော်ကျွန်တော်တို့ဘီရဲ့နေမည်မဟုတ်ပါဘူးစကားဆရဲ့နေမည်ပါဒီမြင်းချက်မျိုးအရှိတောင်ဘက်ကြာပါပေါ့နော်မြင်းချက်မျိုးရှိတောင်ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့အမှတ်16ရပ်ကွက်ဆိုတာရှိပါတယ် KDB အများဆုံးရှိတယ်ခွေးတွေက KDB မှာအိတ်တာမျိုးလည်းရှိတယ်လို့မူရတောက်စားတာတွေလည်းအလွန်ကျော်ရှိပါတယ်ခွေရဲ့ပြူပေါ်တော့စခရခပြူအမျိုးစုံရှိပါတယ်အဲ့မှာကအဲ့လိုနေသားမျိုးတွေမှာအဲ့ဘက်တကြောမှာ
ကျွန်တော်တို့ဒီဖောက်လမ်းမကြီးဆိုတာရှိတယ်အဲဒီကရီယာလမ်းဖောက်လမ်းမကြီးကဒီစက္ကမကြီးရွာနဲ့တွားမယ်ဆိုရင်တော့5မိနစ်9မိနစ်လောက်ပဲတွားရပါတယ်ပုံမှန်စီးမယ်ဆိုရင်တော့10မိနစ်လောက်ပဲရှိတယ်ဗောနော်အဲ့ဒီနေရာမျိုးမှာဒီနေရာဒီဒေသစခွေးတွေပဲကင်းမုံဝတ်တဲ့နေရာစခွေးတွေပဲတွားလာလှုပ်ရှားတဲ့နေရာ PDF လုံးဝတွားတဲ့နည်းမျိုးမဟုတ်ဘူးဗောနော်နောက်တစ်ခုကျွန်တော်တို့ထောက်လမ်းတဲ့အရာဆိုလို့ရှိရင်ဒီကောင်တွေကမူးပြီးလို့ရှိရင်အဲခြေသေးစက္ကမဗောနော်အဲဖောက်လမ်းတိုင်းပဲကင်းပတ်တာမျိုးတွေရှိတယ်တနက်တွေ6ဖောက်တာရှိတယ်တိုက်ပွဲမဖြစ်ပွားတဲ့မှာဒါဆဆွေးမှုတစ်ခုပါပဲဒီကြတာတစ်ခုကတော့ဒီကောင်တွေကရဟန်းတန်ဃာတွေကိုပြစ်မှတ်ထားလာလေလို့ကျွန်တော်တို့ယူဆတယ်ဗောနော်အဲဒါကနံပါတ်1အနေနဲ့ယူဆတာပါဘာကြောင့်လဲဆိုတော့ဒီတန်ဃာ2နဲ့ဗောနော်ကျွန်တော်တို့ PDF တွေကြားမှာသူတို့မှာစီးပြီပါ300မရှိတော့လို့ဗောနော်ဒီတန်ဃာ2နဲ့ PDF တွေကြားမှာသွေးခွဲတဲ့ view ပါစတင်ပြီး3မီလို့ကျွန်တော်ကတော့ယူဆပါတယ်နောက်တစ်ခုအနေနဲ့ကဘာမှတ်ချက်ပြခြင်းလဲဆိုတော့အဲတရင်ဖုံးမှုအတွက်ဗောနော် PDF ထင်လို့ပြလိုက်တယ်ပြီးတော့ရဟန်းတန်ဃာဖြစ်နေတဲ့အတွက်ကြောင့်မလို့ဒီသတင်းကိုဖုံးကျင်တဲ့အတွက်ကြောင့်မလို့ PDF ကိုလွှဲချတယ်ဒီလိုပဲကျွန်တော်ကတော့ယူဆပါတယ်ကဲဒါကတော့เนาะအဖြေမှန်ထွက်လာပြီเนาะဘုံမခဲကိုယ်တိုင်ပြောတာဖြစ်ပါเนาะဒါ PDF နဲ့ရန်တိုက်ပြီးတဲ့ဖြစ်စဉ်ပါเนาะဟုတ်ပြီကျွန်တော်ဆုံးမှာတော့ဒီ Bollywood ရုပ်ရှင်ကားကြီးကြည့်ပြီးမှနည်းနည်းကောက်နေတဲ့ဒီကြော်မင်းမင်းကိုဖဲ့ထားတယ်ဗောနော်ဘိုးကြီးလင်းထက်အောင်တို့ရဲ့ဗီဒီယိုတစ်ချက်ကြည့်လာအောင်เนาะပြောစပါစို့အားကြိုင်ဒီနံပါတ်ကိုကျွန်တော်ပြန်လို့ရတယ်အော်တမလို့ပြန်လို့ရလေတင်နေဟိုလေလေဝိုင်းရောလေရောပြတာအကြီးပါခက်ချင်းသားလေရင်ကြီးတွေရှိတယ်လူပဲလေကြီးရှိတယ်အဲ့လေရင်ကြီးရရရင်ဒီပေါ်မှာရရရင်တရှိတယ်ရရရင်ဒီ15ဆင်းလောက်နဲ့ပြန်ပြီးတော့အဲ့နံပါတ်မျိုးကိုဖြတ်ပြန်ပြီးတော့ပြန်ပြီးတော့မျိုးရဒါကြီးဆင်းပြီးတော့ဟောရီပြန်ချပြီးလူတွေချပြီးတော့ဟောရီပတ်ဝဲပြန်ပြီးနေတိုင်းတည်နေတဲ့ကြီးတို့ခဏလောက်ရပါဦးကျတော့ဒီကောင်ရမ်ဘိုတို့အာနိုတို့ဖန်လားမသိဘူးရောပါ like good idea တကယ်ဟိုဟာ problem အချင်းကားတွေအကြည့်များပါအကြည့်များပါအကြည့်များပါတယ်ကလာကလည်းရှော့ကြည့်ပါလို့ကိုကျော်ပြောခွင့်ရေနော်အမေမေကလာကရောလည်းရှော့ကြည့်မင်းကြည့်ရအောင်ဘောလိဝုကားတော်မှာတော့ဟိုတောင်ပိုင်းကားတွေကြည့်ရများတယ်ဘောလိဝုကားတွေဟို18ရောက်16ရောက်တော့တော်လေးစားတယ်ဟုတ်တယ်တော်လေးစားတာအဲ့လိုဆိုတကယ်ကျတော့စစ်တပ်ကဟိုသူပြောတဲ့ဥစ္စာကဗျာတကယ်လည်းဟိုတောင်တင်းတဲ့စစ်တပ်တွေမှာအမေရိကန်လိုမျိုးစစ်တပ် operation ခုနေနဲ့ဝင်ရတယ်အဲ့လိုမျိုးဝင်ရတော့ရတယ်ဒါပေမဲ့ဒီစစ်တပ်မှာအဲ့လိုအခြေအနေမရှိတော့မရှိတော့ဘူးကျွန်တော်ရှင်းမှပြောလို့အပေါ်နဲ့အောက်ဟိုပေါင်းဆက်ညီညာတဲ့စီမံချက်မျိုးဒီကောင်တွေမှာမရှိတော့လင်ရလာတဲ့ဖက်ပြန်တဲ့ပြေးအခုတော့ပဲဒီကောင်ပုံကြည့်ရအဲ့လိုပဲပြေးနေရတယ်ဒီကောင်အမှန်တမ်းပြောရင်လင်ပြစ်လက်နက်ကလည်းဒါတော်တော်များများဟိုဒီစီမံလည်းပိုင်ဆိုင်နေပြီဟုတ်ဟုတ်ကြာတာလည်းမနေတော့ဘူးလေဒီနေ့ကတော့ဒီနေ့ကတော့ဟိုဟာဟိုမှာလေးဟိုကျော်စိုးတောင်တင်ထားတဲ့ M16 လင်ပြစ်လက်နက်ကြီးဟိုကိုကျွန်တော် manly pdf နဲ့တရားပေါ့မီ truck ကားပေါ့တင်တာဟုတ်တယ်ဟုတ်တယ်အဲ့လိုတက်တရားရှိနေပြီလန့်နေပြီလေဟုတ်တယ်ဒီဟောလည်းမလုပ်ရဲပါဘူးဟုတ်တယ်ရမင်းမရတော့နည်းစကားလေးတော့ချော့ကြည့်ပါဟုတ်တယ်အဲ့ဆက်ကြည့်လိုက်ပါလားဟုတ်ပြင်းမချင်ပြန်တော့တော့အော်အော်လည်းလည်းကြည့်နေပြို့ဖို့ပြစ်တော့ပြင်းနေရအောင်ပြန်ကြည့်အောင်ဘာမှမဟုတ်ဘူးအဲ့ရဲရဲဆယ်ဆင်းမှာသင်းချီလေနော်နောက်တော့ပြစ်လို့ရချင်တယ်ကြပြန်နေပြဆယ်ဆင်းမရှိဘူးလားရှိရတယ်အဲ့ရဲရဲဆယ်ဆင်းမှာတနေ့တောက်ပါလေပေါ်လေကဖြူအရင်အစတဲ့ဥမာတရကြပြီးပါးလေးပါလေးဆိုတော့ခတ်ပေါ်လေကတော့လေဒီလူတွေအပြည့်ချက်အပြည့်စလိုက်အောင်ဆင်ချာကိုပွားလိုက်ပါလေနိုင်တယ်ခဏပြန်ဒါရီကနေရာတိုင်း operation လုပ်လာနေရတယ် operation တစ်ခုခုကိုကောင်းတဲ့တက်ပြီးစရမ်းနေပိုးတစ်ခါလေးမှာတစ်ခုခုပြိုကျစမ်းပါဒါအေးဝင်းစီစဉ်လာတယ်ဟုတ်တယ်အဲ့ဒီမအေးဝင်းဘာမှပြည်ကြောင်းပြောလို့ပြောကျွန်တော်စေဝန်ရုပ်လုံးလို့ရတယ်လုံးလို့ရတယ်လုံးလို့ရတယ်ဒီတိုင်းဆိုတာပြောတာကျွန်တော်စနာလို့ကျွန်တော်ပြောတာဒါပေမဲ့ကျွန်တော်စီရတော့လေးလာကြည့်ရတာဒါရီလုံးလို့ရတာရှိတယ်အခုလုံးလို့ရတယ်ဒီနေရှိရတာအဲ့ဒါကြီးဟောလို့ရှိတော့တင်သွားတယ်တက်ပါဘူးအောက်ကကြီးချောင်းကြီးချောင်းလေးတော့တက်ပါဘူးကြီးရက်တက်လို့များကြီးချောင်းလေးကြီးချောင်းတက်ပါလေခင်ဗျာကျတော့ဘူးဒါပေမဲ့တက်တာအဲ့ဒါလည်းမလုပ်ဘူးဘူးလို့မလုပ်တက်ကမလုပ်တော့ဒါဆိုရင်တက်ကမလုပ်လို့ရတယ်ဆိုပြီးကျွန်တော်လည်းဒီကတခါတော့ဟုတ်ပေါ့စဉ်းစားကြတော့နော်တော့ဘယ်လိုလဲစဉ်းစားကြတော့ရလာရောရာကျော်ပါတယ်သူတို့မြေတုံးလိုက်တော့မြေလိုက်တော့မြေ26ပဲပြောရမလားကျော်မျိုးမင်းတို့မြေ26ပဲတော့ကြီးရလို့ခြားတာဒီကဒီကောဒီတစ်ခေါက်ဗီဒီယိုဖိုင်တော်တော်ဟိုပါဘောလားတော်တော်လောင်တဲ့ဗီဒီယိုဖိုင်မြေကြီးပဲခြားတော်တော်လောင်နေတာပဲဒါဟိုတော့ဟိုတက်ကဘာလုပ်လို့ရလဲဆိုဟိုသူပြောသလိုဥစ္စာတော့ဟိုပါလေဟိုလုံးလို့ရလားဆိုတော့ဘလုံးလို့မရတော့လားမရတော့အခုဆက်တက်ချင်နောက်ပြီးတော့အဲ့ရဲ့ viewer ဘိုင်းခေါင်းဆောင်တဲ့သူတွေကိုနိုင်ကအဲ့ viewer တွေမတုံးဆွဲရဲဟုတ်လား
တမယိုးကြာကနေဖောက်ထက်တဲ့ပြူအောင်မတုံးဆွေမတုံးဆွေရေအဲ့ဒါတေးကြဒီစက်တက်ပါအခုအဲ့ဒါကိုကိုယုံကြည်မှုလည်းယော့သွားပြီမရှိတော့ဘူးယုံကြည်မှုမရှိတော့လို့ယုံကြည်မှုမရှိတော့ဒီမြေပြင်မှာတိုက်ရတဲ့သူတွေကိုနိုင်ကလည်းယုံကြည်မှုမရှိတော့ခေါင်းဆောင်ကိုကဲသူတွေကိုနိုင်ကလည်းဒါတော့ယုံကြည်မှုမရှိတော့အဲ့ဒါတေးကြအဲ့ဒါကျွန်တော်ဗာမြင်ရတယ်စက်တက်တွင်မှာအထောက်အောင်ယုံကြည်မှုနည်းပါးနေပြီဆိုတော့ကျွန်တော်မြင်ရတယ်ပေါ့နော်အဲ့ဒါတော့အဲ့တော့ကျွန်တော်ဟိုဒီတော်လန်ရေးမှာကျွန်တော်တို့ရဲ့ဗပောင်းဆောင်ကဟိုကတော့နေရာပေါင်းဆောင်တိုက်ပွဲဝင်နေတဲ့သူတွေရဲ့ဟိုကတော့အစွမ်းနေရာဒီနေရာတွေမှာတွားပြီးတော့ဟုတ်တယ်တွားပြီးတော့ထိုးနှက်ထားတယ်ဆိုတော့ကျွန်တော်အဓိကထားပြီးတော့ဟုတ်တယ်ဒါအားလုံးလည်းပြောချင်တယ်ဗျာဒါကနောက်ပြီးတော့ဒီမှာကျွန်တော်တို့တော်လိုင်းမှာပြောကြတယ်လေတခါကြရဟိုကဟိုတစ်ပွဲတစ်ပွဲလိုင်းပေါ်ကနေတုံးတတ်တာလေဆရာကြီးကစောက်ဆရာကြီးစက်တက်ဘက်မှာလည်းဒီလိုမျိုးစောက်ဆရာကြီးတွေရှိပါတယ်တော်လိုင်းဘက်ကတည်းကအားကိုးနေပါတယ်လို့စက်တက်ဘက်မှာဒီလိုစောက်ဆရာကြီးတွေရှိတယ်နောက်တစ်ခုကကိုခုနကလို့တို့ view ရတယ်ချလို့ရတယ် operation အနေနဲ့တို့ဝင်လို့ရဒါပေမဲ့ကျွန်တော်အထင်လို့ပြောတာပေါ့ဒါအကိုလည်းကျွန်တော်လူမြင်မယ်လို့လည်းကျွန်တော်တုံးတတ်တယ်ဘာလဲဆိုတော့လက်ရှိစစ်မှုထမ်းဥပဒေထုတ်ပြန်ပြီးတော့ဒီတတားတစ်တွေစုဆောင်နေတယ်။အဲဒီတတားတစ်တွေကိုလည်းသူတို့ယုံကြည်မှုအလောက်မရှိဘူးဗျာ။မရှိဘူး။ဘာလို့မရှိလဲဆိုတော့ဒါစစ်မှုထမ်းဥပဒေကြောင့်သာခေါ်ဆွဲလိုက်ရတယ်။ဒါပေမဲ့စစ်တပ်ကိုချစ်လို့ဝင်လာတဲ့လူကဘယ်နေရာခိုင်လုံးပါမှာလဲဒီထဲမှာဟုတ်တယ်မလား။နောက်မိသားစုအခြေအနေပါမယ်ဗျာ။ဟိုမပါလို့ရှိရင်ဒီစစ်မှုမှမထမ်းလို့ရှိရင်ထောင်ချရမယ်။မိသားစုကိုဒုက္ခပေးမယ်ဆိုလို့ဒါကိုလိုက်လာရတယ်ဒီအများကြီးအဲ့တော့ဒါသူတို့ကိုသူတို့လည်းယုံကြည်မှုမရှိလို့ဖြစ်မယ်ဗျဟုတ်တယ်မရှိတော့ဟုတ်တယ်ဒီမှာတော့မရှိတော့ဟိုတော့ဆက်ကြည့်လိုက်ဟုတ်ပြီဒီတော့မှရှုံးလာပြီじゃんရှုံးလို့လည်းသူတို့ကူးကြည့်ပါတော့မဟုတ်ဘူးဒါတော့မရှုံးမှလေးじゃんတော့မဲကဒီအနေနဲ့ကမပြောပါတော့ဒီအနေနဲ့အချိန်ပိုင်းတော့လမ်းလျှောက်တယ်သူတို့လည်းလမ်းလျှောက်လာနေတယ်ပြည်ပြည်ချင်းတွေတက်ကလက်နဲ့ကြီးဖြစ်တယ်မဟုတ်ဘူးဘာမှဟုတ်မလို့ဘူးဆိုတော့နားမလည်ပါတော့ကျွန်တော်ပြောပြောပါမယ်တဲပြီးလူလူချင်းတက်ပြောပါမယ်ဒီစက်ကြည့်ကြရအောင်ရှိပါရဲ့လူနိုင်ငံတော်ဆက်ဘတ်ဂျက်တွေပုံသုံးထားပါခဲ့တယ်ဒီလိုမျိုးကိစ္စတွေကိုတစ်ဖွဲ့ပြီးတစ်ဖွဲ့တစ်ခုခုတမဲပြီးနေတယ်အရှုံးမရှုံးရှုံးနေတာတော့ဘာပြောမှမသိဘူးနော်ပြီးတော့ဟိုတဲ့ဒီလိုတိုက်နေတာဗျာပွဲလို့ပြောရင်တဲ့တာတိုက်နေတဲ့ကိစ္စကြီးကိုလိုမျိုးရှောင်ဖြက်ဝိဝိုင်းပြီးတော့လာပြီးပြစ်ပြစ်လုပ်ရအောင်တဲ့တာတိုက်နေတဲ့ကိစ္စကြီးရှုံးနေဆိုတော့ခင်ဗျားလည်းကြီးရကောင်းတာပေါ့ကြီးရကောင်းတာပေါ့ပြောနေနေဖက်ပေးနေတယ်ဆိုတော့ပေါ်နေရင်းပြီးလဲကြောက်တယ်။ဒီနေ့ကတော့လုံးချတော့လာတော့ဒီနေ့ရှိတယ်ပေါ်တယ်ယူပြန်ဖဲ့တာသူ့ပါတော့သူအေးလို့အမတော့ဘယ်လိုမရောက်လာစိတ်တော်မွေသာတလားဟုတ်တယ်အဲ့လိုစိတ်ဝင်စားလဲလို့တက်ပါပညာတကြီးတဲ့နိုင်ငံတော်ကြီးတိဆောက်ဖို့တော့ဟာကိုပြောရှင်နဲ့သွားတယ်နောက်ဖះပါတဲအောင်ပါဖះပါတဲအောင်ပါတဲအောင်ပါတဲအောင်ပါတရားရဲချေအောင်ပါအော်ဒါပြေးမလားဆိုပြေးပါအခုတရုတ်ကိုသွားချွန်လဲဟိုဟာတရုတ်ကိုသွားညှိနိုင်တော့လဲတို့ပဲမဲ့အခုကျွန်တော်တို့ရဲ့တက်တရားတော့တော်လိုင်းတက်တရားတော့တေးကြတယ်အခုကဗားမျိုးမိုးမိတ်ကြောင်မဲ့နောင်ချူမရယာမိုးဘို့ဒီငါးပြောင်းကျင်းတယ်တော့တော်လိုင်းတက်တယ်လည်းတွေရောက်ဖို့ခြေနေကောင်းတယ်အများကြီးခြေနေကောင်းအကုန်လုံးကမျိုးတွေဝင်ဝင်ထားနိုင်ပြီကွာကံကောင်းရင်ဒီပြင်းနေတဲ့နောင်ဟာလားပြင်းနေတဲ့နောင်ရရတယ်ဟာလားဟာစော်ဘုံရင်းတို့ကပြေးဖို့ပြင်ထားတယ်နော်အခြားတွေလည်းပြေးတော့ဘယ်တော့ပြောပြီနော်ဘယ်တော့မကြဘူးဘုံပြောက်တော့မှာတကယ်ဘုံပြောက်တော့ဘယ်တော့အားလုံးနောက်ဆုံးဘယ်နေရာအရောက်နေပြီးတော့လဲဟိုတနေ့ကကိုနေမျိုးတက်တာလည်းမသိဘူးတင်ထားကြပါခလုတ်ချင်းနေတူးနေတာအခလုတ်ချင်းနေဟိုဘာလဲပြောရင်နေပြီးတော့တော့မှပဲအဲကျောင်းလုံးကတော့ကျောင်းလုံးကတော့မလုံးတော့ဘူး။အာပင်လောင်းလို့ပါလို့ဆိုတာက TNDF နဲ့ကြရနေစေ။အလင်းလာလေ။နော်အဲ့တော့ပြင်းလေရုရှားလာပြီးပေါ့ဗျာ။ရုရှားလာပြီး။ဒါကြောင့်ပြီးလို့ကလည်းလင်းဘလောက်လို့ဆိုပြီးချက်ထားကြတယ်။ဘာလို့လဲ။ဘယ်လိုကောင်းကောင်းဆက်ဆက်လာတယ်။လင်းဘလောက်လို့ဆိုထားကြတယ်ရပါဘူးကျွန်တော်မျိုးတို့နော်။အဲဆက်ကြည့်လိုက်ရအောင်။နောက်ပြီးတော့ဒီမှာဒီလိုတော့ဒီလိုဖေးလေပေါ်နေပြီးလိုက်ဒါပဲရှိနှလားပဲရှိကျွန်တော်ကဖွင့်လို့ပြောတယ်နေပြောင်းမှာပို့တယ်တော့ပို့တော့ပြင်ပြီးတနိုင်ရောမှရှိတဲ့သဘောတည်းကိုတော့ပြီးတော့တက်စီသွားတာပို့တော့ကြိုက်ပြီးတယ်ဟုတ်လားဒါမှမရကြဘူးပြေးနေပြေးနေအောင်တော့ပို့လို့ဒီလိုခွေရောက်မှတော့အဲတိုက်တဲ့သဘောကြီးလည်းဘလို့တိုက်နေတော့မသိဘူးကျွန်တော်စိတ်ထဲမှာတွေးကြည့်တယ်ဒီ online ဘလို့တိုက်လို့တိုက်မဲ့တိုက်ပါလားပြီးပြီးတော့နေပြောင်းတော့ရောက်တိုက်ပြီးပြီးတော့နေပြောင်းတော့မတိုက်နေပြောင်းတိုက်ပြီးတိုက်တော့မြန်ပေါ်ပြသွားအေးတော့ချော်လိုက်ချင်းချင်းပါလားကျွန်တော်လည်းအောင်တော့လားနေပြောင်းတိုက်ကိုပြီးတယ်ပြီးတော့အဲလားတိုက်တဲ့ကောင်တွေဘာလို့တိုက်တော့မသိဘူးကိုခရိုင်လို့လည်းမအောင်ခံရပါဘူး။အဲ့တော့ကျွန်တော်ကလည်းပြောပြလို့ဒီလိုကလည်းပေါ့။ကြောက်ပြ။ဘယ်သူ့အထုပ်အောင်လိုက်မှာမလဲ။ကျွန်တော်ဒီလိုကြတယ်ကျွန်တော်ပြီးဖို့တော်တော်လေးဒါ။ဒါကိုအားဆောင်ရွှေရှောင်းလေးဒါပြောပြီးကြာ။ကျွန်တော်တော့ကျွန်တော်တော်စိတ်ကျနေတာပေါ့။ဟုတ်ကဲ့။အားပါ။ဟိ။လောက်တော့စကားလေးရတော့မယ်။ကျွန်တော်စိတ်ပြက်နေပြီ။ကျွန်တော်စိတ်ပြက်နေ
မရောက်လာရေးဘယ်မင်းရဲ့ lobby ရောစိတ်ပြတ်နေပြီလေဘယ်အမားက lobby ရောစိတ်ပြတ်နေပြီအဲဒီဗီဒီယိုကနေပြီးတော့ဒါကျွန်တော်တို့အနှစ်ချုပ်လေးထောက်အောင်ဆိုရင်တော့သူတို့လောလောဆယ်ဖြစ်ပြနေတဲ့ဟိုနော်ရှမ်းမြောက်တခွေအခြေအနေတွေသူတို့ရဲ့အမားက lobby media တွေကသာကိုလိုလက်ခံလက်ခံနေပြီဟောသူတို့ကိုယ်တိုင်မရောက်လာတဲ့အပေါင်းပါတစ်တိုက်ကိုစိတ်ပြတ်နေပြီဆိုတော့ကျွန်တော်တို့တွေးလိုက်ရတယ်ဟုတ်တယ်ဟုတ်တယ်နောက်တစ်ခုကသူတို့အနေနဲ့ဒါကိုယ်ကလည်းပြောရင်ပရမောသောဟိုမနေ့ကဟိုတနေ့ကကျွန်တော်ဒီတုံတက်ခဲ့တဲ့ဆိုပုံရင်းရဲ့ဟိုဗီဒီယိုတော့ဟာလာဒီနဘာကောက်ဒါတိုင်းဘောလုံးဝင်ကွင်းအဖြစ်ပြင်သားရပါ냐ဘလောက်ပဲဒါပြည်သူတွေဂျင်းထဲနေပါစေလက်ရှိမြေပြင်အခြေအနေမှာဒါမနိုင်ပြောလို့ရှိရင်ကြုံရုံးမင်းတို့ကဟိုကောင်းနေတော်တာထက်ကနည်းနည်းတော်သေးလို့ပြောရမယ်ဒါအခြေအနေမှာဟိုနည်းနည်းလက်ခံနေလက်ခံနေနော်ဆိုတော့ဟိုချန်နဲ့အဲ့ဒီတခြားဟန်ရင်းလို့ဟာလာဟိုတော့ဒီပါလေရှိပါတယ်ကြောသွားတော့ပါဒါလေးကအခုသူပြောတဲ့ဒီအခုကြုံမျိုးမျိုးပြောသွားတဲ့ခါကြီးအမှန်နေတတိယမှလည်းမထုတ်ပြန်လို့အခုချိန်မှာအဲ့ဒီ channel ရဲ့မှာဘာကြီးတွေ့လဲဆိုတော့ဟလာဟိုကျွန်တော်ဒီတီတူတွေကိုဟလာတခြားဟိုကမတော်နဲ့ဆန့်ကျင်နေဆိုပြီးတော့ပို့သေး share တယ်ဘာကြီးတိုင်းဖမ်းမှုပဲချင်းချောင်းနေတယ်မလားအဲ့ဥစ္စာနဲ့ပဲတိုင်ပန်လာဒီတတိယမှကတော့သူတို့ပြုတ်ပြုတ်ထားတော့เนาะဟိုမထုတ်ပြန်ရဲဘူးပေါ့ဆိုတော့အာဒီထဲမှာမှကျွန်မျိုးမင်းတို့ကဟိုစိတ်ပြတ်နေရဲ့ဘာညာဆိုရင်တော့အဲသူတို့မှလည်းစစ်ကောင်စီရဲ့ဒီ lobby ဆိုတော့လက်ချုပ်ရည်လို့ရတယ်လောက်မှမကြံတော့မကြံတော့ဟုတ်တယ်မကြံတော့မကြံတော့ပြင်ကြတယ်ဟုတ်တယ်အဲတော့တော့စီစဉ်လေးကိုတော့အဆုံးသတ်တော့အဆုံးသတ်ပြီးတော့အဲတော့ဒီနေ့ဗီဒီယိုလေးရနေပြီးတော့ဒါစစ်ကောင်စီ lobby တယောက်ရဲ့ခြေကွေးတန်တာပေါ့ခြေကွေးတန်တာပေါ့ကျွန်တော်တို့ရဲ့အမြင်သုံးသပ်ချက်လည်းတခြားသားတွေကြားခဲ့ရပါဘူးအဲတော့တီးကြတယ်ခုတော့ကျွန်တော်တို့တော်လိုင်းရေးကအချိန်တစ်ခုတစ်ခုတက်နေတယ်အဲလုံးတမရလည်းအောင်မြင်နေတယ်အဲ့တော့ကျွန်တော်တို့ရဲ့တော်လိုင်းသတင်းတွေကိုစီးရင်နိုင်ငံတော်လိုင်းသတင်းတွေကိုအမြဲတမ်းလားဆွဲပါကျွန်တော်တို့ပြည်သူတွေနဲ့ပေါ့နော်ကျွန်တော်တို့လုံးစီရရှိတာကိုကျွန်တော်တို့ဝိုင်းပြီးတော့လောက်ကြဖို့လိုတာလေကျွန်တော်တို့နိုင်နေလားလို့နိုင်နေပြီခုနကကြုံမဲ့ဗီဒီယိုတွေကနေပြီးတော့လာတိုက်ဆိုတာရောက်တော့မှာပါပေါ့နော်ကျွန်တော်တို့တစ်ပြေးပြေးနဲ့အခုဆိုရင်မတရားမိုးကုတ်ဆိုတာကျွန်တော်မန္တလေးအနီးတစ်ဝိုက်ပဲဟုတ်ပါတယ်ဟုတ်ပါတော့အဲ့တော့မြို့ကြီးတွေလည်းကျွန်တော်တို့တစ်ပြေးပြေးချိတ်ကပ်နေပြီဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့တော်လိုင်းရေးဟာအရှိန်တစ်ခုနဲ့ပန်းနိုင်ပြည်သူတွေဝန်သားစရာနော်အတီးတီးတီးပေါ့နော်ပန်းနိုင်တစ်ခုစီတော့လည်းတတ်မှတ်ထားတဲ့နယ်မြေလိုက်ပန်းနိုင်တီးတီးစီကိုဆက်လက်ချီတက်နေပဲဆိုတာကိုကျွန်တော်အားလုံးကိုပြောချင်ပါတယ်ကျွန်တော်တို့ညီကုန်းရနောက်ထပ်ဗီဒီယိုတွေနဲ့ကျွန်တော်တို့ reaction တွေလုပ်ပြီးတော့ကျွန်တော်ပြန်လာခဲ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကျေးတော့ဘောအောင်ရပါမယ် Okay ဒါကတော့ဘွေလင်းထအောင်တို့ရဲ့ reaction video လေးပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာတော့ကျွန်တော်အတူလေးပဲပြတာဖြစ်ပါတယ်နော်အဲ့တော့ဘွေလင်းထအောင်တို့ရဲ့ဒီ YouTube channel မှာသွားပြီးမှအရှေ့တွေကြည့်လို့ရပါတယ်နော်တို့အာဒီတစ်ပတ်ပတ်စင်ပေါ့နော်သူတို့တင်နေတဲ့ reaction တွေရှိပါရဲ့နော်တော်တော်ကောင်းပါတယ်နော်အဲ့တော့အမှလည်းသွားပြီးမှကြည့်လို့ရတယ်ဆိုတော့ကျွန်တော်ပြောရင်းနဲ့ video လေးကဒီလောက်ပါပဲဆက်ဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ